ကဲဘုန်းကြီးတို့အခုဘဘောနယူးယောက်ကိုရောက်ပါပြီနော်ကိုလံဘီယာနေအားလုံးယောဂီတွေဒီကနေ့မှဒီဆရာတော်တန်ခါတော်များမင်္ဂလာပါနော်ဘဘောဒါမေတ္တာပို့ပေးကြတဲ့ဒီကနေ့မှဒီဆရာတော်တန်ခါတော်တွေအားလုံးဘဘောဒါကျေးဇူးတင်ပါတယ်ဘဘောဘဘောကကိုလံဘီယာမှာဒီကဘီယာတွေထားခဲ့ဒါဘဘောတပါးလေးကြွလာဘဘောဒါကိုလံဘီယာမှာလည်းတာသနာရေးကိစ္စတွေဒါဘဘောခိုင်းတာတဲ့တခြားလှုပ်ဆရာတွေတာသနာရေးကိစ္စတွေအများကြီးရှိသေးတော့ဘဘောကဒီတရားပွဲပြီးတာနဲ့ဘဘောဒါမြန်မာပြည်ကိုဒါဘဘောပြန်ကြွအောင်ပါဘောနော်ဘဘောဒီကဒီမှာနယူးယောက်တရားပွဲပြီးတာနဲ့ဘဘောကိုလံဘီယာကိုကြွအဲဒါကိုလံဘီယာကိုပြန်ကြွမယ်ပြန်ကြွပြီးတော့ဘဘောကဟောလောက်ပေါ့ဒီမေလာအလဲဝင်းကျင်တော့တော့ဘဘုံကမြန်မာပြည်ပြန်ရောက်ပါမယ်နော်ပြန်ကြွပါမယ်အားလုံးအေးဘဘုံကဒါမြန်မာပြည်ကိုအမြန်ဆုံးပြန်ကြွပြအောင်လို့ဒါကပီးယားတွေကိုဒါကိုလံဘီယာမှာထားခဲ့တယ်ဘဘုံအလုပ်တွေမြန်မြန်ပြီးအောင်လို့နော်အဲ့တော့ဘဘုံမြန်မာပြည်ကယောဂီတွေဘဘုံပြန်ရောက်တဲ့အခါပြန်ကြွတဲ့အခါဒါဘဘုံဒီနေ့တကြံမှာလဲဒီမှာ US မှာပဲဖြစ်သွားတော့ကြောက်မှာတရားစခန်းမလုပ်ဖြစ်ဘူးပေါ့ဘဘုံပြန်ရောက်တာ ਨੇ ဘဘုံကဘဘုံဒီအိန္ဒိယတော့ဘဘုံဟိုတော့ကြွရစရာရှိသေးတယ်အဲဘဘုံမြန်မာပြည်ပြန်ရောက်ပြီဘဘုံအိန္ဒိယကြွတယ်မြန်မာပြည်မှာရက်နည်းနည်းတရင်တော့ပြီမယ်ပြီးတော့ဘဘုံအိန္ဒိယကိုကြွမယ်အိန္ဒိယပြန်လာရင်တော့တရားစခန်းတွေဘဘုံဖွင့်ပေးပါမယ်အလုံးเนาะဒီကဓမ္မများယောဂီများဘဘုံကိုတောင်းဆိုသွားကြတဲ့ဒီကဓမ္မတွေလျှောက်ထားတဲ့ဒီကဓမ္မတွေအားလုံးဒါတရားအတိပေးပါတယ်နော်ဘဘောင်ကူနယူးယောက်နယူးယောက်မှာတော့ဘဘုံတော့9ရက်စကန်ပေါ့နယူးယောက်မှာ9ရက်စကန်ကျပါမယ်ပြီးတာနဲ့ဘဘုံပြန်ကြောက်မယ်နော်အဲမေလာအလဲလောက်ရက်အတိကြတော့ဘဘုံမတိသေးလို့ရက်အတိကြတိတာနဲ့ဘဘုံပြန်ပြီးတော့ပြောပြပေးမယ်ပေါ့နော်ဘဘုံကမြန်မာပြည်ပြန်မဲ့ရက်ကဒီမှာအလုပ်ကိစ္စလေးတွေကဘဘုံတော်တော်လေးလုံပန်းလဲရလို့လေတာသနာရေးကိစ္စလေးတွေဘဘုံတော့ဆောင်ရွက်နေလို့အဲရတတော်မမတက္ကရမတွေလျှောက်ထားတဲ့အတွက်ဘဘုံဒီကနေပဲဖြည့်ပေးပါတယ်ဆရာတော်တန်ခါတော်များလည်းဒီကလျှောက်ထားပါတယ်ဗျာဒါမြန်မာပြည်ဒီကတက္ကရမတွေလည်းမျှော်နေကြတော့ဘဘုံကဒါမြန်မြန်ပြန်လာခြင်းလို့ပဲဘဘုံအိန္ဒိယကြွဖို့လည်းရှိတော့မြန်မာပြည်မှာအဲမြန်မြန်ပြန်ရောက်အောင်ဆိုပြီးတော့ဒါကိုလံဘီယာမှာကပ်ပီးယားတွေထားခဲ့ပြီးတော့ဘဘုံတပါးတွေကြွာလာတယ်။နယူးယောက်ကဒီမှာကပ်ပီးယားတွေကဘဘုံလာချိုးပြီးတာပေါ့နော်။နယူးယောက်ကကပ်ပီးယားဖွဲရလာချိုး။အဲဘဘုံဒီနေ့ညမှာဘဘုံကအလုပ်ပေးတရားဟောမယ်။ဒီနေ့ညအလုပ်ပေးတရားဟောပေးပြီးတော့ဒါမနေ့ပြန်စာပြီးတရားစခန်းပေါ့။ဘဘုံတို့ဒီကတိုင်တီပဲအတိုင်းပဲ US အဲဘဘုံတို့နယူးယောက်တိုင်တီပဲနဲ့ဘဘုံကတရားစခန်းဆိုတော့ဒါနယူးယောက်အဲဘဘုံတခြားပြည်ပနိုင်ငံတက္ကသမားတွေလေဒါဝင်နိုင်တဲ့သူတွေညာဝင်အားထုတ်ပေါ့နော် page မှာလည်းဘဘုံနိုင်ကဆက်တော်တွေ page မှာလည်းပို့တင်တာရှိတယ်အဲ့ဒါနဲ့ zoom နေဝင်အားထုတ်လို့ရတယ်ပြီးတော့ဘဘုံရဲ့ရိတ်တာ facebook page နေလည်းလိုက်လွင်ပေးမယ်ပြီးတော့ဘဘုံတို့မြန်မာပြည်အတက္ကသမားတွေကကြတော့ဒါမြန်မာနိုင်ငံနဲ့ကြတော့ဒီမှာစံတော်ချိန်ကအရန်ကွာတော့လေရသလောက်အားထုတ်ပေါ့နော်မနက်တို့ညနေတို့စသည်ပညာတို့ရသလောက်အားထုတ်ပေါ့နေ့လယ်ပိုင်းနေကြတော့ဒါမြန်မာပြည်မှာညတကောင်ဆိုတော့အေးရပြတ်မှဆိုလို့လေနော်ဘဘုံတို့ဒီရတက္ကသမားများအဲဘဘုံတို့ဘဘုံကအဲတိုင်တီဘယ်က USA နယူးယောက်ရဲ့တိုင်တီဘယ်ဖြစ်နေတာနော်အဲမြန်မာပြည်ရတက္ကသမားများကရတဲ့ချိန်ရသလောက်အားထုတ်ပါတခြားတက္ကသမားတွေလည်း online နေရသလားအထုပ်ဘဘောမြန်မာပြည်ပြန်ရောက်တဲ့အခါကျမှဘဘောအကြောင်းကျညီညွတ်တယ်လို့အများဆုံးတရားစခန်းပွဲဖြစ်အောင်ဆောင်ရွက်ပေးပါမယ်အခုဘဘောတရားဟောကြွမယ်ဘဘောတရားစခန်းဖွင့်မယ်အဲရိတ်တာကိုဘဘောအခုစင်တာပေါ့လို့တမယုံပေါ့နော်ဘဘောဝီမိုဒီရတာတမယုံပေါ့အဲ့ဒီတမယုံဘဘောအခုကြွနေပါနော်အခုဘဘွားကိုလံဘီယာနဲ့မနက်၄နာရီထွက်လာနော်ကိုလံဘီယာနဲ့မနက်၄နာရီကြွလာပြီးတော့ဘဘွားက
အာ၄နာရီ၄စက်ရာကွင်းချိန်နဲ့ပါနေဆိုတော့လေအဘိုးကအဲပုံပုံတပားတယ်ကြွာလာတယ်ဆိုပေမဲ့အဆင်ပြေပါလေအဲပုံပုံဒါကပ်ပီးရတွေကတော့လိုက်ပို့မယ်လို့တော့ပုံပုံကဒီမပို့ခိုင်းပဲနဲ့လေပုံပုံလုံးကိစ္စတွေမြန်မြန်ပြီးအောင်လို့အဲကိုလံပြမှာလုံးဆရာကိစ္စတွေတာတနာကြီးကိစ္စတွေအဲဆောင်ရဲဆိုပြီးတော့ထားခဲ့တယ်ဒီမှာလေပုံပုံညောင်မာကညောင်မာမေတ္တကနေမေ9ရက်နေ့ဒီဆိုပေါ့ပေါ့မေ6မှာ6ရက်နေ့မှာပေါ့ပေါ့ပြတ်မယ်ပေါ့ပေါ့ကိုလံဘီယာမှာပေါ့ပေါ့ဒါ9ရက်နေ့မှာပေါ့နော်ကိုလံဘီယာမှာဟိုဟာပေါ့ပေါ့ချိန်နာလေးရှိတော့ပေါ့ပေါ့ပြန်ကြောက်မယ်6ရက်နေ့ပြန်ကြောက်မှာပေါ့နော်ဒီမှာညောင်တရားစကံပွဲပြီးတာနဲ့ကြောက်မှာအားလုံးစင်ပြေပါလေနော်ဒီကနေ့မှများစာတော်များလည်းတမပါကျေးဇူးပါဗျာမင်္ဂလာပါဗျာတာမြန်မာနိုင်ငံလည်းအများဆုံးငြိမ်းချမ်းပါစေဘုန်းတော်တိုင်းပြည်နော်တော်တော်လေးကိုမဂိုရီယာဆင်းရဲပါလေဆိုမှအခုစစ်ဘေးတွေနဲ့ဒုက္ခရောက်နေကြတယ်အားလုံးတိုင်းသားညီကောင်မောင်နှမတွေချစ်ခင်စီလုံးညီညွတ်စွာနဲ့တိုင်းပြည်ကောင်းကျိုးကိုအတူအများဆုံးအေးချမ်းအောင်တိုးတက်အောင်ဆိုင်ရနေပါစေပပအမြဲမေတ္တာပို့ပေးနေပါလေနော်တမဗျာအာဆိုတမေတ္တာပို့ပြီးတဲ့ဆရာတော်များလည်းတမဗျာဒါကျေးဇူးပါဗျာဆရာတော်များလည်းထပ်တူရပါစေဗျာအခုလိုင်းပေါ်မှာပပလေးပေါ်လေးပေါ်တက်ခံနေလေးလင်းအဲလေးပေါ်တက်ခံနေမှာလေးပေါ်လေးဒါမထွက်ခင်လေးမှာပပကိုလံဘီယာမှာလိုင်းဖွင့်ကြည့်လိုက်တော့လीအဲမာဘုံမြတ်စွာဘုရားကြီးပြည့်နှံ့မှုသွားတယ်လို့တွေ့တယ်နော်အဲဒါဘုန်းတော်တကယ်ဒါသူတော်ကောင်းတွေရော့လာနော်ဟုတ်လို့သူတော်ကောင်းတွေကြွကုန်ဘုန်းတော်လူပြည်မှာဒါသူတော်ကောင်းတွေကြာလီရှားလီဖြစ်လာပြီဒါတောင်ဝင်ကယူအောင်နော်ဘုဘုံကတောင်ဝင်ကယူဒီကနေပဲမာဘုံမြတ်စွာဘုရားကြီးကိုဘုဘုံဒီကနေပဲဒါဥတင်ရရှိခိုးကတော့ရဒါဓမ္မတောင်းတွေကလည်းဖြစ်ရတော့တိတ်ချင်းတရားဆိုတော့ဘာမှမထူးဆန်းမဘုန်းတို့လည်းအနည်းနဲ့မြန်မဲ့ကြောက်အောင်ပါပဲလीဒါပေမဲ့ဘုန်းတို့ဓမ္မတောင်းတွေကဖြစ်ရတော့ပေါ့နော်မာဘောဓိမံဆိုတော့ဘုရားကြီးဆိုတာတကယ်ဘုန်းတို့သာသနာမှာဝေဘူးဆိုတော့ဘုရားကြီးပြီးတကယ်ဟိုဒုတိယဝေဘူးဆိုတော့ဘုရားကြီးလို့ပြောလို့ရတယ်မာဘောဓိမံဆိုတော့ဘုရားကြီးရဲ့လေးဦးလေးသိန်းနဲ့အဲအားမာဘောဓိမံဆိုတော့ဘုရားကြီးတရားဟောတဲ့အခါနဲ့လीဘုန်းတော်ကျေးဇူးတော်ရှင်ဝေဘူးစာတော်ဘုရားကြီးတရားဟောတာ ਨੇ လေတန်းဆင်တယ်လीဗျာဗျာလို့တော့ဟောတယ်အရန်ကိုချစ်စရာကောင်းတယ်ကြည်ညိုစရာကောင်းတယ်စာတော်ဘုရားကြီးတွေဒါပြောင်းနှံ့မှုသွားတယ်နော်မဟာဗုဒ္ဓမြတ်စွာဘုရားကြီးပြောင်းနှံ့မှုသွားတဲ့အတွက်အလုံးတကာဓမ္မတွေလည်းတောင်ဝင်ကယူတောင်ဝင်ကယူတောင်ဝင်ကယူပြီးတော့နော်ဒါဘရောမတကယ်တည်တယ်ဆိုရင်လည်းလုံးဝဘရောမပြန်လည်းမမွေးဖွားတော့တကယ်အပြီးတည်နိုင်အောင်ကြိုးစားရမှာပေါ့ဒီတည်နေအောင်ကြိုးစားနော်ဒါဘဘုံကဒီမနေ့ကတခြားသာသနာရေးကိစ္စတွေလည်းဆောင်ရွက်ဆိုတော့နည်းနည်းတနာ ਈ ခွဲလောက်လေးပဲဘဘုံမေးလိုက်တယ်ညာလေအဲဘဘုံ3နာရီထိုးကန်ဒီလောက်2နာရီခွဲလောက်မှာဘဘုံချိန်ပြီးတော့မနက်အဲ4နာရီထိုးကန်ဒီအဲတမေးလောက်မေးပြီး4နာရီထိုးကန်ဒီထလေးစိတ်ကိုကြွအဲတော့ line မတုံးဖြစ်လိုက်ဘူး line မတုံးဖြစ်တော့မသိအဲ့လေမော်ရောက်မှလေးတမထွက်ခင်လေးအွန်လိုင်းဖွင့်လိုက်မှမာဘောဒီမှာဆိုတော့ပဲပြန်တော့မှုသွားတဲ့အကြောင်းလိုင်းပေါ်မှာအများကြီးတွေ့လိုက်တာလीနော်ပေါ်ပေါ်နိုးကတော့သာသနာအတွက်အားရော့တော့နော်ဘလို့သူတော်ကောင်းတွေယော့သွားယော့လာတကယ်ဘလို့သူတော်ကောင်းတွေနဲလာရင်ဘာဖြစ်လဲဆိုတော့တကယ်သာသနာပြုတဲ့သာသနာဝန်ထမ်းတွေသူတော်ကောင်းတွေနဲလာရင်ဒါစိုးသွမ်းတဲ့သူတွေများများလာတာနဲ့များကပေးဒီယောဂပေးဒီနော်ဘလို့တူတော်ကောင်းတွေတန်ဖိုးဆိုတာတော်တော်များမတိကြဘူးအခုနော်တိတဲ့သူတွေလည်းရှိမတိတဲ့သူကပုံများလာဒီလိုတူတော်ကောင်းကြီးတွေများများရှိတယ်ဒီလိုဆရာတော်ဘုရားကြီးတွေတိလာသမိုင်းပညာအားကောင်းတဲ့ဆရာတော်ဘုရားကြီးတွေများများတရင်တုံများများရှိနေလူပြည်ဟာနှကောင်းနှမြတ်တွေကလည်းပို့ပြီးတော့စောင့်ရှောက်တော့ပေါ့နတ်ဆိုးတွေလည်းဒုက္ခပေးလို့တိတ်မလွယ်ဘူးပေါ့နော်ဒါတစီဆရာဘုရားကြီးတွေတိရသမိုင်းပညာအာမေတ္တာအားတွေနဲ့အေးချမ်းစွာငြင်းချမ်းစေတာဒ
ထိုက်တူအားလို့ဆိုကောက်ကျိုးတွေဖြစ်ထိုးစီတာပေါ့တော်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 အောင်နေရော့လာပြီဆိုတာ ਨੇ နောက်ဆက်တွဲတွေနော်လူပြည်ရပို့ပြီးတော့ရုပ်ဆိုးအကြီးတန်လာတာလောကမှာတော်တော်ကောင်းနဲ့တွေးဖို့ဆိုတာမလွယ်ဘူးနော်အဲ့တော့တော်တော်ကောင်းနဲ့တွေးဖို့တော့မလွယ်တာတော်တော်ကောင်းနဲ့မိဝဲစိကက်ခွင့်ရဖို့ပန္နိတာနေသာတူဝဲနာပညာရှိတော်တော်ကောင်းမိဝဲပြီးဝဲစိကက်ခွင့်ရဖို့ဆိုတာမလွယ်ဘူးနော်ညာတော်တော်ကောင်းနဲ့တွေးဖို့ဆိုတာမလွယ်ဘူးရှေ့လူကြီးတွေစုပေးတဲ့ကလေရှိတယ်တချို့ရှေ့လူကြီးတွေစုပေးပညာရှိတူတော်ကောင်းများဖြင့်တာတွေ့ဆုံအောင်ပါစေဆိုပြီးတော့ငါဒါငါသမီးငါတပည့်နော်ဒါပညာရှိတူတော်ကောင်းများဖြင့်တာတွေ့ဆုံအောင်ပါစေဘာလို့လဲလောကမှာပညာမဲ့တဲ့လူမိုက်တွေကများတာဘုဘုံအရင်အမြဲဟောနေတာနော်မင်္ဂလာတုတ်ပါလေဘုရားရှင်ကအတေဝနာဇဘာလန်နဲ့လူမိုက်ကိုမပေါင်းနဲ့လို့အရင်ဆုံးမိန့်တယ်ပြီးမှပညာရှိသူတော်ကောင်းမိဝဲစီကပါတဲ့နောက်မှာအရာနမတေလူမိုက်ကိုမပေါင်းနဲ့ဘူးပြောတာလူမိုက်ကရံပေါ်လို့လူမိုက်တွေရံများလို့လောကမှာပညာရှိသူတော်ကောင်းတွေ့ဆုံဖို့ဖူးမြင်ရဖို့လှူဒန်းရဖို့တရားနာကြဖို့ကမလွယ်ဘူးနော်ငါဘုရားမှာဆိုတော့ပြန်ပြန်တော့မူသွားတော့ဘုန်းတော်အမတန်ကိုဒါဓမ္မတော်ဝင်ကဖြစ်ရတယ်တေချင်းတရားဆိုတာအာတေတာဘာမှမထူဆန်းဘူးဘုန်းဘုန်းတို့နေနေကြတော့အဲ့တော့တော်တော်ကောင်းနေရော့သွားတဲ့အတွက်ဓမ္မတော်ဝင်ကဖြစ်ရတယ်နော်တေတယ်ဆိုတော့အဲ့တော့ဆော်တော်ပြရတက်တော်83နှစ်ထင်တယ်လိုင်းပေါ်မှာတွေ့လိုက်တယ်နော်အဲ့ရဆော်တော်ပြကြီးကအဲ့တေကြတာကတော့ဘုန်းဘုန်းတို့ကတော့အဲ့တက်တော်83နေရဘူးမနေရဘူးနော်အခုတော့ဒီမှာတက်တော် 36အခုတော့ပြည့်သွားပြီ36ပြည့်ခါစား38ရောက်ပြီဒါတော့ရိုက်တိုက်တိုက်ပြည့်ဘုန်းဘုန်းတို့ဘုန်းတို့ရဲ့လောက်လည်းမနေချင်ဘူးအဲဆက်ဖဘွားဆရာပြားကြီးရုပ်ကလေးတော့ line ပေါ်မှာတွေ့ရတဲ့တော့ပြန်တော်မူတဲ့ရုပ်ကလေးတော့ကြည့်ပြီးတော့အဲကိုပြလုံနမှုမဲ့အချိန်တော့အာယုံပြူထားတယ်နော်ဘယ်တော့မှပြန်တော်မူမလဲလို့အဲဒါတော့တာဝန်ကဖြစ်တယ်ဒါသူတော်ကောင်းတွေရော့လာပြီဆိုရင်တော့ဒါလောကကြီးကမကောင်းတော့ဘူးဒါသူတော်ကောင်းတွေနဲလာပြီအဲဘုရားတို့ကဓမ္မတွေလည်းကိုစီသူတော်ကောင်းဖြစ်အောင်ကြိုးစားကြသမတဝင်ကားဒီမမနှလုံးသွင်းကြဘတော်မှမတည်တော့တဲ့နေရာကိုရောက်အောင်တော့တည်ခြင်းဆုံးတဲ့နိဗ္ဗာန်ကိုရောက်အောင်တော့နော်တည်ခြင်းဆုံးတဲ့နိဗ္ဗာန်ဒီမှာတည်ပြီးဟိုမှာပြန်မွေးနေတဲ့အလက်ကားပဲတန်နေရလဲနေဘတော်မှမမွေးဖွားတော့အပြီးပြတ်တည်နေအောင်ပညာရှိသူတော်ကောင်းဖရာရဟန္တာတွေဒါပရိသမန်ဆန်တယ်ဆိုလုံးဝနော်ဘရောမှာမမွေးဖွားတော့မွေးဖွားနေစာတိရှိနေတော့လာအောင်မတော့ဆက်တွဲတယ်အဲဒီတော့အလုံးတရားဓမ္မတွေကိုပုံပုံကဒါဓမ္မတော်မကလည်းနှလုံးသွင်းမှုမှာပါတယ်ပုံပုံဒီမှာအဲဘုံတော်တရားစခန်းတွေလည်းရတဲ့လောက်အားထုတ်ကြကိုယ့်အိမ်မှာလည်းကိုယ်အားထုတ်ကြရတဲ့လောက်နော်သူများရင်လည်းတူပြီးရမဖြစ်ကြနဲ့ဝေမန်တိုက်ခတ်ဆွဆွဲကြက်ရတာတွေကြောင်ရတဲ့ခါတွေမှာလည်းအာလူတိုင်းကြုံရတာဖះလည်းကြုံရတာဖုန်းဖုန်းတို့လည်းအမြဲကြုံနေရတာနော်ဒါလောကရဲ့တဘာဝပဲကိုလိုတောင်ဝင်ကနေမများနှလုံးသွင်းဒါသူများတွေမနာလို့ဝင်တော့မဖြစ်ကြနဲ့သူတို့ဘာကိုအိတ်တာမင်းစရာတွေမထားကြနဲ့မမွေးကြနဲ့သူများကိုအိတ်တာမင်းစရာမနာလို့ဝင်တော့ဖြစ်ပြီးနှောက်ရှက်တိုက်ခိုင်းရင်လည်းသူ့ဘီရမဖြစ်နဲ့ဘာလို့လဲဆိုတော့အချိန်အတိတ်မရှိတော့အရန်အရေးကြီးတဲ့ကို့အတွက်မကြခင်တည်ရမယ်လူပေါ်မှာနေရမယ့်အခြေစားတကယ်တည်ငါခဏလေးဒီချိန်လေးမှာအတ္တမာနတွေနဲ့အချိန်မဖြုံးနဲ့เนาะလောဘဒေါသတွေအတွက်အချိန်မပေးနဲ့စောင်းနေစီးပွားရေးမိသားစုရေးနိုင်ငံရေးအားလုံးရုန်းကန်ရတာရုန်းကန်နေရပါတယ်ဆိုမှပကြီးဘာမဟုတ်တဲ့မနာလိုဝင်သူစိတ်တွေနဲ့အိတ်တာမိစရာတွေနဲ့လောဘဒေါသတွေနဲ့အချိန်ထက်ပြီးပေးနေရင်တော့နေရာမကျဘူးเนาะအချိန်ကအရန်နေနေတာကိုမကြခင်တေတော့မှလူဘတတန်တူတူလေးဒါမကြခင်တရားမဲ့သူချင်းချင်းမမာနာတွေအတ္တတွေ ਨੇ ဟိုတမနေကြ ਨੇ အလုံးဟာနေမြညပြောင်းမဟုတ်ခုမြခုပြောင်းဖြစ်နေတာကိုလည်းဘယ်တော့တည်မလဲဆိုတော့တည်ထားဖို့ဟာကိုမကြဘူးဆိုတာပဲကိုမကြခင်တည်တော့မဲ့သူချင်းချင်းအတ္တမာနာရင်လည်းမနေကြ ਨੇ နော်အဖဖို့မှာပါလေနော်အလုံးတက္ကဓမ္မများအဖို့တော့ခုကျေးတာရောက်တော့
ဘုံတော့ရိတ်တာဟိုဟာ Brooklyn တဲ့နော် Brooklyn ဟုတ်ကဲ့နော်ပါလေးတဲ့ Brooklyn ဘလို့ဖြစ်မလဲဆို Brooklyn မဟုတ်ဒီတက်ကနာဖမို့ကျိုးလာရဲ့လေးစိကတည်းနာ Brooklyn တည်အောင်ဟောဒီဟိုတူဒီမှာ JFK ဆိုတဲ့ဒီကြီးပေါ့ဒီမျိုးကြောင့်ဒီနာမှာတော့ Queen Queen နဲ့ Queen Queen မှာနော်ဘုံတော့ရိတ်တာ Queen မှာနော်အဲပေါ်ပေါ် page မှာတင်ထားတယ်နော်နိုင်ကဆရာတော်ပြားလေး page မှာတင်ထားတယ်နယူးယောက်ကတက္ကသိုလ်မှာတွေအချိန်ပိုင်းပေါ့နော်အချိန်ပိုင်းလာရောက်အထောက်လို့ရတယ်နော်တခြားမြန်မာနိုင်ငံကတက္ကသိုလ်မှာတွေနဲ့တခြားနိုင်ငံရောက်နေတဲ့တက္ကသိုလ်မှာတွေလည်းရတဲ့လောက်ဒီ online ကနေဝင်အထောက်ကြပေါ့နော်တောင်ရကတွေမြန်မာနှလုံးသွင်းကြဆရာတော်ပြားကြီးကပြန်တော်မူသွားပြီအဲဆရာတော်ပြားကြီးကိုကြည်ညိုတယ်ဆိုရင်တရားပေါ်အားထုတ်တာပဲရှိတယ်နော်ဆရာဘုရားကြီးအဲဘုဘုံတို့လည်းအဲဒီလိုပဲဘုရားကိုကြည်ညိုတော့ဘုရားစကားနားတော့တရားပေါ်အားထုတ်ရတာပဲဘုဘုံကိုကြည်ညိုလည်းတရားပေါ်အားထုတ်နော်ဘာလို့ရဲ့နယူးယောက်မြို့တော့တကယ်ဒါကမ္ဘာနံပါတ်1မြို့ကြီးမှာတော့မာနာလीဘုံတို့တပင်းနေပေါ်တာ哦လीဘုံတို့မြန်မာပြည်အရန်ပူတယ်ဆိုတာเนาะဒီလိုတပင်းနေတဘာပတ်ဝန်းကျင်နေတိတ်မထိန်သိမ်းတာလीဒါဘုံတို့ဒီမြန်နိုင်ငံဘယ်တော့ဒီလိုတပင်းနေအရန်ပေါ်တော့အရန်များတာပဲဒါတော့သူတို့တဘာပတ်ဝန်းကျင်အောင်ထိန်သိမ်းတော့ဒီနိုင်ငံတွေရာဇဝတ္ထုကောင်းတော့ပေါ့နော်ဘုံတို့နိုင်ငံအခုဗာမဟုတ်တဲ့နေရာကြတော့မြန်မာပြည်ကဒီမကောင်းတဲ့နေရာဆိုရင်ဘုံတို့နမတ်တကယ်တကဘာအဆင့်နေပြီပဲနော်တကယ်ဟိုကကဘာအပူဆုံးနေတောင်ဖြစ်ကုန်ပြီမြန်မာနိုင်ငံဘုံတို့တကဘာအပူဆုံးနေရာဖြစ်သွားတယ်6တို့နော်တော်တော်လေးစိတ်မကောင်းစရာပဲတကယ်ဓမ္မတွေမိရပြတ်ရာဇဝတ္ထုကပူနေဒုက္ခတွေရောက်ကိုကြွေးတွေခံနေရတိုင်းပြည်ရလည်းမတိုးတက်မအေးချမ်းမငြိမ်းချမ်းနော်အဲဘုံတို့ကအတက်နိုင်ဆိုဒီမှာတပ်ပင်တောတောင်တွေထိမ့်သိမ်းကြပေါ့နော်တပ်ပင်လေးတွေရတဲ့လောက်စိုက်ကြကိုဒေတာနဲ့ကိုက်ညီတဲ့တပ်ပင်ပေါ့နော်အဲတပ်ပင်တောတောင်တွေထိမ့်သိမ်းပြီးတော့စိုက်ပြိုးကြဒါဘုံတို့ဘုံဘုံကဟဲ့အရင် US ကိုမရောက်ဘူးခင်ရတော့ဒီလောက်တပ်ပင်နဲ့ပုံမယ်လို့မထင်ဘူးနော်သူတို့နိုင်ငံတွေဘယ်နိုင်ငံဘယ်ပြည်နယ်တော့တလန်းလို့တပ်ပင်ပန်းပင်နေနေအဲ့ဒါတဘာဝပတ်ဝန်းကျင်ထိမ့်သိမ့်ကြဒီမှာတပ်ပင်ခုတ်တဲ့သူဆိုတာမရှိဘူးဘုရုံနိုင်ငံကတပ်ပင်နေခုတ်တအားခုတ်တော့ပူတဲ့ခါကျတော့အခုဒုက္ခရောက်ရောနော်အဲ့တပ်ပင်တော်တော်နေတန်းနေဆိုထိမ့်သိမ့်ဖဖို့လဲမာပိတာကြောက်တော့ရိတ်တာမှာတော်တွေတဘာဝပတ်ဝန်းကျင်တစ်တော်တွေလဲဖဖို့ထိမ့်သိမ့်တာနဲ့ဖဖို့လဲထက်ထက်ပြီးလဲစိုက်တယ်ဘဘမြန်မာပြည်ပြန်ရောက်ရင်လည်းအမြဲလဲစိုက်နေဦးမှာပဲတပင်းနေလေတပင်းတောတောင်နေနော်အဲ့ဒါတပင်းတောတောင်နေတဘာဝတန်ဟာဒီနော်ဘုံလို့ရတဲ့လောက်ပေါ့ကိုလက်လန်းပြီးတလောက်ထိမ့်သိမ့်ကြပေါ့မြန်မာနိုင်ငံအရန်ပူနေတော့ကျမကြီးကျူဆိုင်ဘဘနေရာဆုံးမတူလို့ပဲငရဲပြည်မှာဘလောက်ပူမလဲလူပြည်တလောက်တောင်ပူနေတာနော်တရားမရရင်တော့ငရဲပြည်ပြန်ရောက်သွားရင်နေရာကြခဲ့ဘူးတယ်ငရေပြည်ရောက်ဘူးတယ်တန်နေရာမှာမရောက်ဘူးတဲ့နေရာမရှိဘူးငရေပြည်မြန်ရောက်သွားရင်တော့ဘယ်လောက်တောင်ပူမလဲဒါတောင်ဝင်ကယူပြီးတော့အဲ့ဒီအပူတွေကင်းကျင်တော့နေပဲမြန်မြန်ရောက်မှဖြစ်မှာကပီးတွေမကြုံချင်ဘူးစိတ်နှောချက်တွေမကြုံချင်ဘူးစိတ်ဆင်းရဲစရာတွေမကြုံချင်ဘူးဆိုရင်နေပဲအမြဲရအောင်ကြိုးစားဘဘုံလည်းအမြဲတရားဟောနေမှာမဟုတ်ဘူးဘဘုံလည်းနော်ဘဘုံလည်းအချိန်ဒီတိုင်းနာတစ်ခုတည်းဘဘုံတရားဟောပေးမယ်ဘုံတို့ကလည်းလမ်းပြပေးဦးမယ်ကိုကျင့်မှာကိုရမှာအဲဟာတရားတွေဟောတော့ရှားတယ်လို့နာတည်ကျင်တာတွေမေးလျှောက်တာနောက်ပိုင်းနေဘဘုံကဘဘုံအချိန်အကန့်တတစ်ခုတည်းပဲဘဘုံတရားဟောပြီးတော့နောက်ပိုင်းတော့တရားတလူမျိုးတွေပုံပုံတိတ်မဟောတော့
တကယ်တရားလိုချင်တဲ့သူတွေတော့ပဲတည်တဲ့အချိန်ပေးမှာပေါ့အခုကတော့တရားကိုလိုချင်တဲ့သူတွေရောစိတ်ဝင်စားတဲ့သူတွေရောစိတ်ဝင်စားတဲ့သူတွေအတွက်ရောပေါ့အချိန်ပေးပြီးညာလीနောက်ပိုင်းတော့တရားတည်တဲ့ရချင်တဲ့သူတွေအတွက်ပဲအချိန်ဒါတော့မှဒီလောက်မပြေတော့နော်အဲတရားမိုးတွေရွာတော့ဒါတရားတွေပို့အားထုတ်ကြတရားရခြင်းနဲ့ဆိုရင်နော်ဒါဘဘောင်းကျမ်းမာရေးစိတ်ပူပေးတဲ့တရားဓမ္မတွေအလုံးကျေစုတင်ပါတယ်နော်တရားရခြင်းနဲ့ဆိုရင်ခန္ဓာကိုယ်မညာရဘူးနော်ခန္ဓာကိုယ်ညာရင်တန်တရာမှာကြာမယ်ဒီခန္ဓာကိုယ်ကြီးကိုကျမ်းမာအောင်တော့ဂိယူဆိုင်ပေါ်လေခန္ဓာကိုယ်ကြီးကျမ်းမာမှာဒီခန္ဓာကိုယ်6ပေါင်းဒီခန္ဓာကိုယ်ကြီးကျမ်းမာမှာတရားတွေပူအားထုတ်နိုင်မှာကျမ်းမာရေးကောင်းအောင်တော့ဂိယူဆိုင်ဒါပေမဲ့ချစ်တဲ့စိတ်နဲ့တော့တော့မလုပ်နိုင်နော်ဂိယူဆိုင်နဲ့ဒီခန္ဓာကိုယ်ကြီးကမြဲဖောက်ပြန်တယ်ဖောက်ပြန်လို့လဲခန္ဓာလို့ခေါ်တယ်အဲဒီတတိကဓမ္မတွေယောဂီတွေခန္ဓာကိုယ်တိတ်မငဲ့ကွယ်ပဲနဲ့တရားတွေမမနှလုံးသွင်းချတရားလုံးနေကောင်းချမ်းမှာအနေကင်းပြီးတော့ကောင်းကျိုးလိုအပ်ဆန္ဒတွေပြေဝပါစေတရားဓမ္မပြေဝပါစေလူနဲ့နေပဲတုံ့တန်သောချမ်းသာများရရှိနိုင်အောင်ကြပါစေ။ဓမ္မတော်ဝင်ကများရယူပြီးတော့အိုနာတိကင်းနဲ့နိဗ္ဗာန်ကိုမြတ်မောပြုနိုင်အောင်ကြိုးစားထုတ်နိုင်ပါစေ။ဘုသူတွေတရားပြပြကိုမပြပဲနဲ့ဓမ္မဖြင့်ငြိမ်းချမ်းအောင်နေနိုင်ပါစေ။ပြည်တော်စုမြတ်နိုင်ငံတော်ကြီးလည်းမြန်ဆုံးငြိမ်းချမ်းအေးချမ်းရတိုးတက်ပါစေ။အလုံးဘုံ live ကိုပိတ်လိုက်ပါတော့မယ်နော်။အလုံးဒီကမှာများဘုံတို့ဘဘုံတရားပြမယ်စင်တာကိုလည်းရောက်တော့မယ်နော်ဘဘုံလည်းလိုင်းပေးလိုက်တော့ဘဘုံကကားမောင်းနေနေဖုံးကိုဒါအခုဟိုဟာဖြစ်လို့တာဖုံးကြည့်တယ်ဘဘုံကကားမောင်းတဲ့ချိန်ဖုံးကြည့်ရင်မတမနေ့ကလည်းတိတ်မချိန်တာတော့မူးတယ်အခုကဘဘုံဆရာတော်ကြီးလည်းအများကြီးမေးလျှောက်တာဆရာတော်ကြီးကလည်းမေးလျှောက်တက္ကသမိုင်းကလည်းမေးလျှောက်တော့ဒီတိုင်းမဖြစ်အောင်လीနိုင်ကဆရာတော်ကြီးကလည်းဖဖို့ဘလို့ဖြေရမလဲဖဖို့မေးနေတော့အဲနဲ့ဖဖို့ဒီကနေပဲလိုက်လွင်ပြီးအားလုံးဖြေပေးလိုက်တာနော်အဖဖို့ဖုံးကြည့်မှုတော့နိကာစီရဲ့ချိန်ချတော့ကျေပုံပေးလိုက်ပါတော့မယ်အားလုံးချမ်းသာချမ်းသာကြပါစေနော်တရားဓမ္မပြေဝနေကြပါစေပါပန်းပင်နေလဲပြီနော်ပန်းနေအရန်ဟောပြက်ကျန်ပါပဲဒီဘက်မှာပန်းနေပေါ့ဖော်ပြရည်ရည်ချေချေရည်ဟုတ်တယ်နော်ချေရည်ပန်းနေပန်းနေဘဘောကဘဘောရိတ်တာမှာချေရည်ပဲအဲ့လိုအပင်နေအကုန်ဆိုင်ပန်းပင်နေလဲရုပ်ကြီးတွေစိတ်ချမ်းသာအောင်လို့အပင်လေးတွေမြင်စိတ်ကြည်လို့အောင်ရိတ်တာတဲ့ဝယ်လာရင်တရားအောင်မထုတ်သေးခင်တော်တောင်တဘာဝလေးနဲ့တုပင်ပန်းပင်လေးတွေနဲ့အစိတ်လေးငြိမ်းချပြီးဘဝအပူလေးတွေဘဝအမောလေးတွေတရင်ကရော့တော့တရားအထုတ်ရင်တော့ပူအေးချမ်းတရားမထုတ်ဘဲနဲ့ရောအေးချမ်းအောင်လို့အပင်ဆိုင်အပင်ဆိုင်တာဝါသနာပါလေဒီမှာအခုအပင်နေကြည့်ပြန်တဲ့ကမျိုးစေ့တွေဒီမှာကြည့်ရအောင်မျိုးစေ့တွေယူသွားပြီမြေမှာပြူမှာမရှိတဲ့မျိုးတွေမျိုးစေ့တော့တည့်လို့ရတယ်နေတယ်နော်ဟိုအပြင်ကနေသာဒီကိုတည်လို့မရဘူး။ဒီကနေတော့တည်လို့ရတယ်။တည်လို့ရတယ်။ဩရောင်းရစေ။ဟုံးဒီဘိုးတို့ကတော့မရှိတဲ့။အင်း။အဲ့ဒီမှာတချို့ပန်းမင်းတွေရမ်းလာတည်တည်လေးတွေနဲ့အဆုံပဲ။ပြီးတော့ဒီကအေးတာနဲ့ပပုံးတို့ပြူးလျံနဲ့အေးတယ်ဆိုတော့ဒီမှာဖြစ်တယ်၊ကြိုက်တယ်။ဒါကကျောင်းရဲ့ဟိုပါပေါ့။နောက်ပေါ့ပေါ့။อ๋อเอ๊ะยောက်ไปเนาะอ๋อเอ๊ะยောက်ไปบ่าวเนาะสัตว์ตายောက်ไปเนาะ
စင်တာရောက်ပြီတဲ့အဲ့ဒါမတူပါဘူးစင်တာကြီးရောက်ပြီဆိုတော့လိုက်ပြပြီနော်လော်ဂျီတွေနယူးယောက်ကတကယ်တမားတွေလည်းလမ်းပူတီးတော့ပေါ့ပေါ့ဒီမှာကောင်းတယ်တပတ်ပွင့်ဟိုတစ်ခေါက်တရားလာဟိုညကြီးဆိုတော့ဘုံကဘယ်ရောက်လို့ရောက်မှမသိတော့မိပဲပေးနေကောင်းဒီလိုဆောင်းနော်ဟိုဘက်လမ်းမှာဟိုတစ်ခေါက်ဟိုဘက်ဆောင်းဒီလေဒီဘက်ကဒိဋ္ဌာတခါကြာလို့ရှိရင်ဟိုဒီဘက်ရင်ရောက်လာကိုမင်းရောက်ဒီမှာဟိုလိုမျိုးအခုဒီအေးလေးပေါ်သွားပြီတိုင်းနော်အဲရေကောက်ပေါ်ပေါ်တရားဟောကြောက်ကြောက်တော့ညလည်းပြေးအေးရလည်းအေးတော့ကမ္ဘာမေးပဲပင်နေရမ်းပေါ်တာပဲပပုံတို့ပြူးလေမှာမေးပဲပင်ကတိတ်ရောမဖြစ်ဘူးတိတ်မရှိတော့ဒီကတော့ဆင်းလို့ကောင်းတယ်ဒီကတော့ရှော့ရှော့ကြီးဆင်းနေဟုတ်တယ်ကဲပပုံတို့ရိတ်တာရောက်ပါပြီမေးသွေးရှင်းစင်တာဝီမိုတူရတာစင်တာပေါ့နော်ပပုံတို့နယူးယောက်ကွင်းမှာပေါ့ကိုယ်မှာဖြစ်ပါတယ်ဒါမေးပဲပြင်သေးတယ်ဘဘွားလက်တပ်ပြန်ပန်းမမြင်တော့စိတ်ဝင်စားနော်ဘဘွားရိတ်တာမှာအပင်တွေစိုက်ရအောင်စတဲ့ထိုင်မှာတဲ့အားလုံးဘုံတို့ရိတ်တာရောက်ပြီဆိုတော့လိုင်းပိတ်ပါပြီအားလုံးကြမ်းမှချမ်းသာကြပါစေနော်